ပြည်သူများအားလုံးပဲမင်္ဂလာပါမြန်မာနေယူအေဂျင်စီချန်နယ်မှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ချန်နယ်လေးကိုစပ်စခရိုက်လေးနှိပ်ပြီးတော့ပင်နာနိုတီဘဲလေးကိုနှိပ်ထားပေးဖို့မမေ့ကြပါနဲ့ဦးနော်ဒီကနေ့နေ့လယ်ပိုင်းမှာတင်ပြပေးမယ့်တဲ့တင်အကြောင်းအရာကတော့ကြရားပြည်နယ်မှာတက်ချက်ကြီးတအိုးလက်နက်အပြည့်စုံပြီး ကြောင်းကကာနစီကိုတင်ဆက်တော်လေးလို့ဒေတာခန်တူကပြောပါတယ်ဆရာတော်ကြီးကအသက်ကြီးနေပြီဆိုတော့စိတ်ညစ်မှာဆိုတော့တက်ဆွဲတာကိုလက်မခံနိုင်ဘူးဆိုပြီးပြောပြတာပါသူတို့ပြောတာကိုလက်မခံလို့ထင်တဲ့ကြောင်းကကာနစီကိုတင်နေဆိုပြီးတင်တော်တယ်ဟုဒေတာခန်တူကပြောပါတယ်လိုင်စင်မဲ့ကားဆိုတဲ့အကြောင်းပြချက်နဲ့တင်တော်လာလို့ဆိုပါတယ်ဒီဇင်မာလာကိုရဲနဲ့ကလည်းလောင်းလုံမျိုးနဲ့ကညုံကျွန်းရော်ရော်လေးက
ပြတ်တန်ရရရှိခဲ့ပြီးဆေးခံပို့ရစီစဉ်နေစဉ်စစ်ကောင်စီကဖမ်းဆီးခဲ့ခြင်းဖြစ်ပါတယ်။ချက်တော့ပြတ်တော်တဲ့ကောင်လေးဆိုနာလို့ဆေးခံပြပေးကြပါကူညီပေးကြပါလို့အော်နေတာဘသူပဲမကူညီကြဘူးပြည်သူတွေပဲဟာကိုအချင်းချင်းကူညီပေးကြပါမဆိုင်သလိုကြီးမနေကြပါနဲ့အနေဆုံးတွေ့တိတ်အောက်တော့လုပ်ပေးလို့ရတာပဲအခုကဒဲရနဲ့အော်နေတဲ့သူကိုဒီတိုင်းကြီးရကြည့်နေကြတယ်နောက်ဆုံးအဲ့လိုတွေ့